Hello everyone ဒီ video လေးမှာတော့ UX အလုပ်ကိုင်မျိုးစား၃မျိုးအကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်။ User experience ရဲ့အဓိကအလုပ်ကိုင်မျိုးစား၃မျိုးရှိပါတယ်။အဲ့ဒါတွေကတော့ design, research နဲ့ strategy တို့ပဲဖြစ်ပါတယ်။ User experience အလုပ်ကိုင်လို့ပြောလိုက်တဲ့အခါမှာလူတွေပထမဆုံးစဉ်းစားမိတဲ့အရာက design ပဲဖြစ်ပါတယ်။ခုချိန်မှာဆိုလို့ရှိရင်တော့ UX အလုပ်အကိုင်တွေက screen နဲ့အလုပ်လုပ်ရတဲ့အရာတွေပေါ်မှာပိုပြီးတော့ focus ထားလာတာကိုတွေ့ရပါတယ်။ screen လို့ပြောလိုက်တဲ့အခါမှာတော့ website ဒါမှမဟုတ် application တွေနဲ့ချိတ်ဆက်နေရပဲဖြစ်ပါတယ်။ design နဲ့ပတ်သက်တဲ့ careers တွေအများကြီးရှိပါတယ်။အဲ့ဒီမှာပထမဆုံးတစ်ခုအနေနဲ့ကတော့ interaction design ဖြစ်ပါတယ်။ interaction design ကတော့ user တွေနဲ့ interface တွေကြားထဲမှာအချိန်တိုတွင်းမှာထိထိရောက်ရောက်အသုံးပြုနိုင်တဲ့ design တွေကို create လုပ်ခြင်းပဲဖြစ်ပါတယ်။နောက်တစ်ခုအနေနဲ့ကတော့information architecture ဖြစ်ပါတယ်။ information architecture ကတော့နောက်ွယ်မှာ information တွေကိုဘယ်လိုမျိုး organize လုပ်ထားရဲဆိုတဲ့အကြောင်းကို user တွေသိအောင်ဖော်ပြပေးခြင်းပဲဖြစ်ပါတယ်။ visual design ကတော့ color, space, images တွေနဲ့ typography တွေကိုသုံးပြီးတော့ပုံမဆွဲဆောင်မှုရှိတဲ့ website design တွေကို create လုပ်ခြင်းပဲဖြစ်ပါတယ်။ information design ကတော့ content တွေကိုပုံမကောင်းမှုပြီးတော့အဓိပ္ပာယ်ရှိတဲ့ web content တွေဖြစ်အောင် construct လုပ်ထားခြင်းပဲဖြစ်ပါတယ်။ဒီလိုမျိုး content တွေကို construct လုပ်ထားတဲ့အခါမှာ technically ဖြစ်နေတဲ့အခါမျိုးကြလို့ရှိရင် user တွေနားလည်ဖို့အတွက် technical communication ကိုအသုံးပြုကြပါတယ်။ technical communication ကတော့ technical information တွေကို user တွေနားလည်အောင်ပြုလုပ်ပေးခြင်းပဲဖြစ်ပါတယ်။နောက်ဆုံးတစ်ခုအနေနဲ့ကတော့ service design ပဲဖြစ်ပါတယ်။ service design ကတော့ company နဲ့ customer တွေကြားက interaction အပါအဝင်ကိုမှ customer experience ဖြစ်တဲ့ CX ကိုအဓိက focus ထားခြင်းပဲဖြစ်ပါတယ်။ UX လောက်ကိုင်နေတဲ့ပတ်သက်ပြီးတော့လူတွေဒုတိယတစ်ခုစဉ်းစားမိတဲ့အရာကတော့ research နဲ့ evaluation ပဲဖြစ်ပါတယ်။ research ကတော့ product ကိုအသုံးပြုမဲ့ user တွေရဲ့ activities ကို observe လုပ်ရတာပဲဖြစ်ပါတယ်။ evaluation ကတော့လူသုံးများပြီးတော့ရေဘူးရအချက်လက်တွေနဲ့ကိုက်ညီတဲ့ product တွေကိုရှာဖွေရတာပဲဖြစ်ပါတယ်။ research နဲ့ evaluation မှာရှိနေတဲ့ပထမဆုံး rule ကတော့ user research rule ပဲဖြစ်ပါတယ်။ user research rule ကတော့ user ရဲ့အကြောင်းကိုပုံမှန်နားလည်အောင်နဲ့ user တွေက product တွေကိုဘယ်လိုအသုံးပြုနေလဲဆိုတာကိုသိရှိအောင်လုပ်ခြင်းပဲဖြစ်ပါတယ်။ဒုတိယတစ်ခုအနေနဲ့ကတော့ accessibility specialist ပဲဖြစ်ပါတယ်။သူကတော့ product တွေကို universal usability ရှိအောင်ပြုလုပ်ပေးရတာပဲဖြစ်ပါတယ်။တနည်းအားဖြင့် product တွေကိုဘယ်လိုလူမျိုးမဆိုအသုံးပြုနိုင်အောင်ပြုလုပ်ပေးခြင်းပဲဖြစ်ပါတယ်။ research နဲ့ evaluation မှာရှိနေတဲ့တခြား rules တွေကတော့ human factors နဲ့ ergonomics တို့ပဲဖြစ်ပါတယ်။သူတို့တွေကတော့လူတွေ product တွေ environment တွေကြားထဲကရှိတဲ့ relationship နဲ့ဆက်နွယ်နေတဲ့အရာပဲဖြစ်ပါတယ်။ technology ကိုအသုံးပြုတဲ့အခါမှာလုံခြုံမှုနဲ့ physical comfort ပေးနိုင်အောင်ပြုလုပ်ပေးခြင်းပဲဖြစ်ပါတယ်။တတိယတစ်ခုဖြစ်တဲ့ strategy မှာတော့ UX career နဲ့ပတ်သက်တဲ့ career tracks 3ခုရှိပါတယ်။ UX strategy ကတော့ product ကိုအသုံးပြုနေတဲ့ user ရဲ့ experience အပေါ်ကိုမူတည်ပြီးတော့ business goals တွေထားရှိခြင်းပဲဖြစ်ပါတယ်။ content strategy ကတော့ product တစ်ခုဒါမှမဟုတ် product တွေရဲ့ content နဲ့သူ့ရဲ့ message တွေကအသုံးပြုတဲ့ user တွေရဲ့လိုအပ်ချက်နဲ့ကိုက်ညီမှုရှိအောင်ပြုလုပ်ပေးခြင်းပဲဖြစ်ပါတယ်။ CX လို့ခေါ်တဲ့ customer experience ကတော့ customer နဲ့ company တွေကြားက interaction ကိုပို့ပြီးတော့ improve ဖြစ်လာအောင်ပြုလုပ်ပေးခြင်းပဲဖြစ်ပါတယ်။ဒီ video လေးကိုဆုံးဖြတ်ကြည့်ပြီးလို့ကျေးဇူးတင်ပါတယ်။ဒီ video ကနေပြီးတော့ UX နဲ့ပတ်သက်တဲ့အလုပ်အကိုင်တွေကိုရှာဖွေတဲ့အခါမှာဒါမှမဟုတ် UX ရဲ့ fields တွေကိုလေ့လာခြင်းတဲ့အခါမျိုးမှာအထောက်အကူဖြစ်စေနိုင်ပါတယ်။ဒီ channel လေးကနေပြီးတော့ UI UX နဲ့ပတ်သက်တဲ့အရာတွေ web development နဲ့ပတ်သက်တဲ့အရာတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာမို့လို့ channel လေးကို subscribe လုပ်ခဲ့ဖို့မမေ့ပါနဲ့နော်။နောက် video တွေမှာပြန်တွေ့ကြမယ်။ Bye bye